ဘုတ်တင်မြင့်တင်ငင်းလာတော့ audio driver installation လုပ်တဲ့တင်ငင်းလာဖြစ်ပါမယ်ပထမဆုံးအနေနဲ့ကျွန်တော်ကွန်ပျူတာဝယ်သင်ရတခါရဲ့တွဲပါလာတဲ့ motherboard driver cd ကို install လုပ်မှာပါအဲ့လို install လုပ်တဲ့အခါ motherboard driver cd ကိုသူ့ရဲ့ setup menu ကိုတုံးပြီး install လုပ်တဲ့နေရာဖြစ်ပါတယ်ပထမဆုံး main computer ထဲဝင်လိုက်ပါပြန်ကျွန်တော် motherboard driver cd ကိုထည့်ထားတဲ့ cd drive ကိုဖွင့်မှာပါအဲ့ဒီခါ motherboard program ဆက်တဲ့ new လေးတွေပေါ်လာပါလိမ့်မယ်ကျွန်တော် driver ဆိုတဲ့လေးကိုဝင်ပါအဲ့ driver တွေကမှကျွန်တော် audio driver ဆိုတာရှာပါ audio driver ဆိုတာတွေ့ပြီဆိုရင်ကျွန်တော်အခုလက်ရှိကွန်ပျူတာဟာအတန်မထွက်ဘူး window တင်မြင်နေကျွန်တော် audio driver ရှိရတဲ့အတန်မထွက်ဘူးဆိုရင်ကျွန်တော်ဒီ audio driver